ตีมาฮันเดอร์ดูดีชาแนลโก้ซึ่งสมัยอาเปงจารีปิดจีมยาอาลงโง่ยิงลาบาลุนโคสตาอาบายเช่นปิดจีอัจวะที่คณิตชาแนลกันในยูซังลาเรจาวยังการอปิดจีรูปเชลิพิตาชีเรตุยอันเดเรพิสมาเวแต่แต่ชุดเดราจังตุยอันเนยกับคันซาลายาบีจามาอีปิดนามยาพิบอลาจับไปที่เดบมาโรชาแนลกันในติสปิดโตเมจาวยังการอตุยอันเนยกับเนตุยอันเนยกับโกกาเกวกุตานายเมนิลามยานเนตุยอันเนยกับพิลาบากาซาตงยามเมซาตาวเดเนช่างเจียมเมซาตาวมูบงซานิจังโกติสปิมาพิบายเช่นပရိသတ်ကြီးတို့ထဲမှာသွေးအားနည်းတဲ့ပရိသတ်ကြီးများပါခဲ့ရင်လည်းဒီဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးကြဖို့တော့ပြောချင်ပါတယ်။ကဲဗီဒီယိုလေးကိုစတင်ကြရအောင်နော်။အနမီယားလို့ခေါ်ဆိုကြတဲ့သွေးအားနည်းယောဂမှာအမျိုးအစားများစွာရှိပြီးသွေးအားနည်းယောဂထဲမှာတန်တန်ချို့တဲ့သွေးအားနည်းယောဂ၊ဗီတာမင်ချို့တဲ့သွေးအားနည်းယောဂ၊သွေးနှင့်ဦးစက်များပျက်စီးစေတဲ့သွေးအားနည်းယောဂ၊ဆဲအသည်မထုတ်နိုင်တဲ့သွေးအားနည်းယောဂစတဲ့သွေးအားနည်းယောဂအမျိုးမျိုးအစားအစားရှိပါတယ်။သွေးအားနည်းယောဂဟာခန္ဓာကိုယ်မှာလိုအပ်တဲ့အောက်ဆီဂျင်တွေကိုသယ်ဆောင်ပေးတဲ့သွေးနှင့်ဥတွေလျော့နည်းလာတဲ့အခါမှာခံစားလာရတဲ့သွေးအားနည်းယောဂတစ်မျိုးဖြစ်ပါတယ်။အောက်ဆီဂျင်တွေပို့ဆောင်ပေးတဲ့သွေးနှင့်ဥတွေမလုံလောက်မှုကြောင့်ပရိသတ်ကြီးရဲ့ခန္ဓာကိုယ်မှာလည်းအောက်ဆီဂျင်လုံလောက်စွာရရှိမှာမဟုတ်ပါဘူး။သွေးအားနည်းယောဂကိုအဓိကဖြစ်စေတဲ့အရာတွေကတော့သွေးနှင့်ဥဆုံးရှုံးမှုကြောင့်ဖြစ်ပြီးသွေးထွက်လွန်ရင်လည်းသွေးနှင့်ဥဆုံးရှုံးနိုင်တာကြောင့်မို့လို့သွေးအားနည်းယောဂဖြစ်ပေါ်နိုင်ပါသေးတယ်။ကင်ဆာ HIV AIDS ရိုးရင်းချင်းစီယောဂစားတဲ့နာတာရှည်ယောဂတွေကြောင့်မို့လဲဖြစ်နိုင်ပါတယ်။ပရိသတ်ကြီးတို့စားသုံးသောအစားအစာမှာတန်တန်၊ဖိုလိန်နဲ့ဗီတာမင် B ချို့တဲ့တဲ့အခါမျိုးမှာသွေးအားနည်းယောဂဖြစ်နိုင်ခြေကိုမြင့်တက်စေပါတယ်။တခြားဖြစ်စေတဲ့အကြောင်းအရာများဖြစ်တဲ့အမျိုးသမီးများဓမ္မတာလာခြင်း၊ကိုယ်ဝင်ရှိတာတွေစားတာတွေကြောင့်လဲသွေးအားနည်းခြင်းခံစားရနိုင်ပါတယ်။သွေးထွက်မှုများဖြစ်တဲ့မတော်တဆထိခိုက်ထရာရမှုတွေကြောင့်သွေးထွက်လွန်ခြင်းအစာအိမ်ဦးလန်းချောင်းကနေသွေးယိုစီးခြင်းအမျိုးသမီးများဓမ္မတာသွေးအဆင်းများခြင်းနဲ့ကလေးမွေးချိန်မှာတက်အိမ်မှသွေးများကျဆင်းမှုကြောင့်သွေးဆင်းများခြင်းစတဲ့သွေးဆုံးရှုံးမှုတွေကြောင့်သွေးနီဦးများစွာဆုံးရှုံးပြီးသွေးအားနည်းယောဂကိုခံစားရစေနိုင်ပါတယ်။တန်တက်ချွတ်တဲ့ခြင်းကြောင့်သွေးအားနည်းယောဂဖြစ်နိုင်ခြင်းရတော့အဖြစ်အများဆုံးဖြစ်ပါတယ်နော်။သွေးနီပမာဏကျဆင်းဆုံးရှုံးမှုများစေမယ်။သွေးအားနည်းယောဂဖြစ်လာတဲ့အခါမှာပရိသတ်ကြီးတို့ကမောပန်းနွမ်းနေခြင်းအာနေခြင်းအသားအရည်ဖျော့တော်ခြင်းနှလုံးခုန်မမှန်ခြင်းအသက်ရှူခတ်ခြင်းမူးဝေခြင်းခေါင်းကိုက်ခြင်းစတဲ့ယောဂလက္ခဏာတွေကိုခံစားလာရမှာဖြစ်ပါတယ်။သွေးအားနည်းခြင်းရဲ့ရှည်ပြေးလက္ခဏာတွေကိုခံစားလာရတဲ့အခါမှာတော့ဆရာဝန်နဲ့ဆွေးနွေးတိုင်ပင်ပြီးတော့စိတ်ကူတာမှုခံယူရမှာဖြစ်ပါတယ်။နားလည်တကြွနဲ့ဆရာဝန်နဲ့ကုသမှုမပြုတဲ့အခါမှာပရိသတ်ကြီးတို့ဟာသွေးအားနည်းတာကများလာပြီးတကိုယ်ရည်တကာရအလုပ်တွေကိုတော့လုပ်ဖို့ခက်ခဲလာတာမျိုးတွေအမျိုးသမီးများကိုယ်ဝန်ဆောင်နေစမှာသွေးအားနည်းတာမျိုးဖြစ်လာခဲ့ရင်လည်းနေမစေလာမစေပဲနဲ့ကလေးလေးတွေမွေးတာမျိုးဖြစ်တတ်ပါတယ်။ကိုယ်ဝန်ဆောင်ချိန်မှာသွေးအားနည်းတာကပုံမှန်ဖြစ်တတ်ပါတယ်။ဒါပေမဲ့အချိန်လေးဆိုးလာတဲ့အခါမျိုးမှာဆော့ဆော့အားကျွန်မပြောထားတဲ့အတိုင်းသွေးအားနည်းခြင်းကြောင့်ခန္ဓာကိုယ်အတွင်းအောက်ဆီဂျင်မလုံလောက်မှုတွေဖြစ်လာနိုင်ပြီးဘိုက်ထက်ရကလေးလေးအထိပါအောက်ဆီဂျင်မရတာတွေအထိပါဖြစ်လာနိုင်ပါတယ်နော်။ကြာလာတဲ့အခါမှာကိုယ်ဝင်လွယ်ရတာပင်ပန်းတာတွေဖြစ်လာနိုင်ပြီးဗိုက်ထက်ရကလေးရဲ့ကျန်းမာဖွံ့ဖြိုးမှုကိုပါထိခိုက်နေတာကြောင့်မို့လို့အမျိုးသမီးတွေဟာကိုယ်ဝင်ဆောင်စင်မှာ folic acid ကိုအားဖြည့်တောက်သုံးပေးရပါတယ်။ကိုယ်ဝင်ဆောင်အမျိုးသမီးတွေအတွက်သွေးအားနည်းခြင်းဟာကြုံတွေ့ရမယ့်ပြဿနာတစ်ရပ်ဖြစ်ပြီးမပေါ့မစပဲနဲ့ခရီးဆိုင်ကြပါနော်။သွေးအားနည်းတဲ့အခါမှာနှလုံးခုန်မမှန်တာ၊နှလုံးကတ िश्यू တွေစီးသွေးမြတ်များမရောက်တာနှလုံးကြီးလာတာနှလုံးပျက်စီးတာစတဲ့ဆိုးရွားတဲ့အခြေအနေအထိဖြစ်နိုင်ပြီးတော့သွေးအားနည်းတာပြင်းထန်လို့တဲ့အခါအသက်သေဆုံးတဲ့အထိဖြစ်နိုင်ပါတယ်။တခြားဖြစ်နိုင်တဲ့ယောဂတွေကတော့သွေးရိုက်ဟော်မုန်းအားနည်းတဲ့ယောဂနဲ့ယူရင်းချင်းစီယောဂသွေးကင်ဆာစတဲ့ပြင်းထန်တဲ့ယောဂဆိုးကြီးတွေအထိအသွင်ကူးပြောင်းနိုင်ပါသေးတယ်။သွေးအားနည်းယောဂဖြစ်လာခရင်တော့စိတ်မပူပါနဲ့ပရိသတ်ကြီးတို့ရဲ့သွေးအားနည်းယောဂဟာတန်တန်းချို့တဲ့မှုကြောင့်လည်းဖြစ်နိုင်ပြီးဗီတာမင်ချို့တဲ့မှုကြောင့်လည်းသွေးအားနည်းယောဂဖြစ်နိုင်ပါသေးတယ်နော်။ဆရာဝန်နေစီမှာသွားရကုသမှုခံယူပြီးတန်တက်အားနေတာကြောင့်မို့ဆိုရင်တော့တန်တက်အားဖြည့်ဆည်းတောက်သုံးရမှာဖြစ်ပြီးဗီတာမင်ကြောင့်ဆိုရင်တော့ပရိသတ်ကြီးတို့ဗီတာမင်အားတိုးဆေးကိုတောက်သုံးခိုင်းမှာဖြစ်ပါတယ်။သွေးအားနေရောဂါဖြစ်ပွားမှုကိုတားဆီးကောက်ကဲမှုအတွက်တန်တက်ပါဝင်တဲ့အစားအစာတွေစားသုံးသင့်ပါရဲ့နော်။ဗီတာမင်မျိုးစုံကျွဲဝါးတဲ့ဟင်းသီးဟင်းရွက်တတိဝန်လန်နဲ့ဗီတာမင် B12 ပါဝင်တဲ့နှုတ်နဲ့နှုတ်ထွက်ပစ္စည်းနဲ့အုပ်အမျိုးမျိုးကိုစားသုံးသင့်ပါတယ်။ကဲဆက်ပြီးကျမကသွေးအားနည်းယောဂကိုခံစားနေရတဲ့ပရိသတ်ကြီးတွေဘယ်အစားအစာကိုစားသုံးရမလဲဆိုတာကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။သွေးအားနည်းယောဂကိုကာကွယ်ဖို့အတွက်စားသုံးရမယ့်အစားအစာတွေကတော့တန်တန်းနဲ့ဗီတာမင်ပါဝင်မှုများပြားတဲ့အစားအသောက်တွေပဲဖြစ်ပါတယ်။ပထမဦးဆုံးကတော့အစိမ်းရောင်အရွက်တွေပဲဖြစ်ပါတယ်။အစိမ်းရောင်ရှိတဲ့ဆလတ်ရက်တွေ၊မုန်းညင်းရက်တွေစတာတွေကိုစားသုံးပေးရမှာဖြစ်ပါတယ်။
ฟิตามินอันยูมิวปาวินเนอายุติโกซาตงยามาพิบีทอฮินดีเฮียจิมาโรฟิตามินซีลงล้อสวาปาวินาเบพิบาร์เนนอตคูอารออตาบาอันนี้ยังอตาเรเนโตตาตะมินตาจัตตาริฮาตันจะปาวินมูอภิวาชีอตาเรพิบาร์เนตันจะพิวาสวาปาวินเนอซาตาวติโกมยมยาซาตงปิจิฮาตุยอาเนจิงโกกาเวปิตาพิสิบาร์เนโนနောက်ထပ်အစားအစာကတော့အသင်းမြစ်ပဲဖြစ်ပါတယ်လူတော်တော်များများဟာကိုရင်းကလီစာအသားတွေကိုချက်ပြုတ်စားသုံးရမှာကိုမကြိုက်ကြပါနဲ့အသင်းမြစ်ကတော့တန်တတ်တွေပြေဝစွာပါဝင်နေတဲ့အစားအစာပါပဲနောက်တစ်မျိုးကတော့ပရိသတ်ကြီးတို့အားလုံးကြိုက်ကြတဲ့ပင်လယ်စာအစားအစာတွေပါပဲတူနာငါဆယ်မွန်ငါနဲ့တခြားသောငါအမျိုးမျိုးနဲ့ခနန်းပစွန်ကမာစတဲ့အစားအစာအမျိုးမျိုးမှာတန်တက်အမျိုးမျိုးပါဝင်ပြီးပင်လယ်စာကိုအသင်းဆွဲကြိုက်တတ်တဲ့ပရိသတ်ကြီးများအတွက်ကတော့အထူးပြောစရာမလိုပါဘူး။ပင်အမျိုးမျိုးအစိအစံများနဲ့အစိများမှလည်းတန်တက်ပါဝင်ပြီးမြန်မြန်စားသုံးခြင်းဖြင့်တန်တက်ကိုဖြည့်တင်ပေးနိုင်ပါတယ်နော်။ပရိသတ်ကြီးတို့ကသွင်အားနည်းယောဂါကိုခံစားနေရပြီဆိုရင်တော့အရင်နဲ့လက်ဖက်ရည်ကော်ဖီပြီးတော့နှုတ်နဲ့တခြားနှုတ်ထွက်ပစ္စည်းများကြောင်မှုနဲ့အိတ်ချေရောနေတာတွေစိတ်ဖိစီးမှုများတာတွေကသွေးအားနည်းယောဂါဖြစ်စေဖို့ပိုပြီးခွင့်လန်းများပါတယ်နော်။အေးအေးဝါးဝါးနဲ့ပျော်ပျော်ရွှင်ရွှင်နေကြဖို့တော့တိုင်တွန်းအပ်ပါတယ်။ကျွန်မခုတင်ဆက်ပေးသွားတာတော့သွေးအားနည်းယောဂါနဲ့သွေးအားနည်းယောဂါကိုခုခံကာကွယ်ဖို့အတွက်အစားအစာတွေနဲ့နေထိုင်မှုပုံစံတွေကိုပြောပြပေးသွားတာဖြစ်ပြီးသွေးအားနည်းယောဂါမဖြစ်အောင်ခရုစနေထိုင်ကြဖို့တော့တိုင်တွန်းပါတယ်ရှင်။ဒီဗီဒီယိုလေးကိုကြည့်ရှုရင်းနဲ့ပြည်သက်ကြီးတို့အတွက်ဘူးတူတာတစ်ခုတိုးသွားတယ်ဆိုရင်တော့ကျမတို့ပြင်ပရချိုးနေပါတယ်။ဒီတစ်ခါမှာတော့ပြည်သက်ကြီးတို့ရဲ့ကျမ်းမာရေးကိုထိမ့်သိမ့်မှုအတွက်နဲ့ဘူးတူတာရရဲ့အတွက်အကြောင်းအရာအသေးကလေးတွေကိုတင်ဆက်ပေးသွားတာဖြစ်ပါတယ်။နောက်ထပ်တော့အကြောင်းအရာကောင်းများအတွက် channel ကို like and subscribe လေးပြုလုပ်ပေးထားကြဖို့တော့ပြောချင်ပါတယ်ရှင်။နောက်ထပ်တော့အကြောင်းအရာကောင်းများနဲ့အတူကျမကနေပြန်လာအောင်မှစောင့်မျှော်ပေးကြဖို့တော့ပြောချင်ပါတယ်နော်။ကြည့်ရှုအားပေးကြတဲ့ပြည်သက်ကြီးများအားလုံးကိုကျေးဇူးတင်ပါတယ်။